c'est cadeau. C'est au blue, mais ça poudit. C'est Uzi You, Anamuti. T'as maudit lui. Pongi chongé, oué si n'y lui. Tué t'y j'en pia. T'en a o ni, glinou ni ma. T'amé l'an yu, go bien lui. T'amé ngodan, t'en a t'en chien, a pan ban yo, t'amé mo yu. Et d'okana, c'est au su, tia son ba zi. ဒီ2500ရှိုးအယောင်တော်လန်ရေးကာလအတွင်းဒီပြည်ရင်လှိုင်းပုံရင်အောင်ရင်နဲ့ရေးခဲ့တဲ့ဘေဘီနီလာတိန်အေဂျင့်ဆိုတဲ့ကဗျာတွေကတစ်ဖိုက်ဖြစ်ပါတယ်ဒီကဗျာဆောင်အောင်ရေးကနှစ်ထောင်ခွန်ရှိုးအယောင်တော်လန်ရေးကာလအတွင်းဒီဗုဒ္ဓဘာသာတန်ဃာတော်တွေကပြည်သူတွေရဲ့အထွေထွေအခက်အခဲတွေနာကျင်မှုတွေကိုပြေလျှော့စေလိုတဲ့မေတ္တာတန်တဲ့မေတ္တာတုတ်တွေရွတ်ပြီးတော့ချစ်တဲ့လမ်
င်ပေးတာပြီးတော့ဒီတန်ဃာတော်တွေရဲ့လှုပ်ရှားမှုတွေကိုပါဝင်ပူးပေါင်းကျင်တဲ့လူထုနဲ့တန်ဃာတော်တွေကိုချိတ်ဆက်ပေးတာပြီးတော့ဒီတန်ဃာတော်နဲ့လူပြည်သူလူထုရဲ့ချီတက်လမ်းလျှောက်တဲ့အစီအစဉ်တွေကိုဘယ်ဘလို့သွားမယ်ရှေ့ဆက်ပြီးတော့ဘာတွေဆက်လုပ်ကြမလဲဆိုတဲ့ကိစ္စမျိုးတွေကိုညှိနှိုင်းဆောင်ရွက်ပေးတဲ့ကိစ္စမျိုးတွေဒီ2008အောင်တော်လိုင်းကလာတွေမှာဆောင်ရွက်ပေးခဲ့ပါတယ်အဲ့တော့အဲ့လိုဆောင်ရွက်ပေးတဲ့အတွက်ဒီတော်လိုင်းရေးချေမှုန်းခံရပြီးတဲ့နောက်ပိုင်းမှာသူ့ရဲ့လုံခြုံရေးအတွက်ဒီအင်းကြီးချင်းထိုင်းနိုင်ငံကိုသူထွက်ပြေးခဲ့ရတယ်အဲ့ဒီမှာတစ်ဆင့်အမေရိကန်နိုင်ငံမီရှိဂန်ပြည်နယ်လန်ဆင်းမြို့မှာသူအခြေချနေထိုင်ခဲ့တယ်ပေါ့နော်အခုတတိုက်ဆိုင်ဆိုင်ရွှေဝါရုံတော်လိုင်းရေး10နှစ်ပြည့်တဲ့အချိန်မှာသူဟာဒီအမေရိကန်ပြည်ထောင်စုနယူးယောက်ပြည်နယ်ဘက်ဖလိုမြို့ကိုရောက်ရှိနေတဲ့အတွက်ဒီရွှေဝါရုံတော်လိုင်းရေး10နှစ်ပြည့်အစီအစဉ်လေးအတွက်ဒီကိုအောင်ဝေးနဲ့ကျမတို့ဒီနေရာမှာတွေ့ဆုံခဲ့ကြတာပါရှင်ကိုကောင်ဝေးကကြပြဆရာဆိုတဲ့ခါကျတော့ဒီအနုပညာနယ်ကလူတွေနဲ့ပဲလက်တွဲပြီးတော့ဆောင်ရွက်ကြမယ်ဆိုတော့ဒါအခက်မှန်းလို့ရတာပေါ့နော်ဒါပေမဲ့အခုလိုမျိုးဆယ်နှစ်ပြည့်အမှတ်တရမှာပေါ့ကိုကောင်ဝေးလက်တွဲပူးပေါင်းကူညီပေးခဲ့တဲ့သူတွေကဘယ်သူတွေလဲဘလို့မျိုးအခက်အခဲတွေကြားနေပြီးတော့ဘလို့ကူညီခဲ့တာလဲဆိုတာလေးအမှတ်တရပြောပြပေးပါအောင်အဲပရမအူဆုံးမမရဲ့ပြောရမယ်ဆိုရင်တော့အဖြူရောင်တက်တန်အုပ်စုလို့ပဲပြောရမယ်ကျွိုင်းတော်လာရေးမှာတန်ဃာတွေကိုစွန့်ကတ်တာအစပေါ့နော်ရမုံငွေရှောက်ဖွေးတာတွေပါဒီအကုန်လုံးကဒီအဖြူရောင်တက်တန်အုပ်စုကလုတာပါပဲအဖြူရောင်တက်တန်အုပ်စုဆိုတာကတော့ကိုဇာကနာကိုကျော်သူနော်ဟိုဒေါ်ရွှေစည်းကွက်နော်ဆရာမတမင်းအောင်နော်ကြရဆရာစောဝေနော်ကိုဇော်တထွေးဒါကျွန်တော်တို့အဖြူရောင်တက်တန်အဖွဲ့ပေါ့နော်အဲ့ဒီတုန်းကစက်တင်ဘာ24-25အထွေထွေသပိတ်ကြီးနှစ်ရက်မှာတန်ဃာရီကိစ္စကျွန်တော်တို့အလုံးဝိုင်းဝန်းကြတဲ့အထဲမှာကကျွန်တော်တို့စာပေနုပညာသမားတွေလည်းအများကြီးပဲပါတယ်เนาะအခုနေလက်တန်းမှတ်မိတော့ဆိုရင်ဆရာမနှစ်ပန်းအိမ်เนาะဆရာမောင်တင်သက်ဒါကျွန်တော်တို့ရွှေကုံပြအရှိမို့မှာတရင်တုံညရဲတန်ခါဥဆောင်ခုနှစ်ပါးကော်မတီကိုเนาะကုညီပံ့ပိုးကြတဲ့သူတွေပဲเนาะကျွန်တော်တို့ရမုံငွေလာလှူရတာတွေကိုလက်ခံရတဲ့ခါဒီမှာကုညီပေးတာကြပြဆီအမမြတ်တူပါလို့เนาะအဲ့တော့အဲ့ဂျာထဲမှာအဲ့လိုမှတ်မှတ်ရရ NDA နဲ့ကြုံရတာမျိုးဒီဂျင်းတဲ့ချက်ထဲအခက်ခဲရောက်ရတာမျိုးအမှတ်တရဗာများဖြစ်ခဲ့တာရှိလဲရှင်တကယ်general strike ပေါ့နော်အထွေထွေသပိတ်ကြီးကတော့နှစ်ရက်ပဲဆင်ထွန်းနိုင်ခဲ့တယ်2009စက်တင်ဘာ24ရက်နေ့ရဲ့2009စက်တင်ဘာ25ရက်နေ့ရဲ့အဲ့ဒီနေ့တွေမတိုင်မီမှာကတော့ဟိုစက်တင်ဘာ5ရက်နေ့ပခုတ်ကူမှာတန်ဃာတွေတက်တိုင်ကျွတ်တုတ်ရိုက်ခံရတယ်နေစတာကတော့အတော်ကြီးကျယ်ဖြစ်တာလေအတော်ကြီးကျယ်ဖြစ်ပြီးတော့စက်တင်ဘာ18ပေါ့2009စက်တင်ဘာ18စက်တင်ဘာ18ဆိုတာကရှင်လေးလုံးလူတို့ရေးတော်ပုံတော့စစ်တပ်ကအာဏာသိမ်းသွားတဲ့နေ့အဲ့ဒီနေ့ဟာထူးထူးခြားခြားပဲပြည်သူလူထုကလည်းအဲ့ဒီနေ့မှာတခုခုတော့ဖြစ်မှာပဲဆိုပြီးတော့ငကိုတွေကခြေတက်လမ်းလျှောက်မေတ္တာပို့နေတဲ့တန်ဃာတွေအဲ့ဒီနေ့မှာလူထုရဲ့မျှော်လင့်ချက်အတိုင်းတန်ဃာတွေကလည်းတကယ်ကိုအုန်နေကျင်းနဲ့ဟောထူးထူးတပိတ်ကြီးမတိုင်မီစက်တင်ဘာ18ရက်နေ့ကစလိုက်တဲ့ရွှေဝါရုံလိုင်းလုံးနေရာဒါတော့ဝင်တယ်အဲ့တော့အခက်အခဲကဘာရှိလဲဆိုတော့လူတွေကအဲ့ဒီအချိန်မှာကြောက်စိတ်ဖြစ်စည်းနေကြောက်စိတ်ဖြစ်စည်းနေဆိုတော့
တန်ဃာရီရဲ့ပြည်သူလူထုရဲ့ကိုစားရှိရဲ့မမမမရက်ပြီးမိုးတဲ့လီထဲမှာဖဏမပါပဲနဲ့သင်္ကန်းနေမိုးတွေရှူဆွဲပြီးတော့မေတ္တာပို့ချီတဲ့နော်ဆန္ဒပြတုံးဆူနေတဲ့အချိန်မှာတော့ချုံမထွက်သေးဘူးလေတကယ်သူဒါပေမဲ့တကယ်တော့ထွက်လာတာကြတော့3 quarter ဘုံမီလေးတွေနဲ့နဂွင်းလေးတွေနဲ့မီနီစကတ်လေးတွေနဲ့ကုံမာလေးတွေကုံလေးတွေတချို့ကျောင်းသားလေးတွေဆံမွဲတွေရှိတယ်အဲ့ဒီဂျားတွေကနေထွက်လာတာနောက်စနေမှာ24ရက်မနေ့ကူရောက်တော့အကြောက်တရားတွေကနေလူတွေကထွက်လာတာကျွန်တော်ကလည်းအံ့ဩသွားတယ်နော်အကြောက်တရားကိုတွန်းလှန်ပြီးတော့ထွက်လာတာတန်ဃာတွေရောပြည်သူတွေရောကျွန်တော်တန်ဃာတွေနဲ့ပြည်သူလူထုကြားမှာချိတ်ဆက်ပေးတယ်နော်ပထမဆုံးနေ့မှာကျွန်တော်ဆောင်ရွက်ပေးလိုက်တာဒီတစ်ခုရှိတယ်တန်ဃာတွေကခေါင်းဆောင်တွေကတန်ဃာခေါင်းဆောင်တွေကဒီချစ်တဲ့ပွဲမှာသာသနာအလံလွဲလို့ဘာအလံမှမထောင်အောင်သာသနာနဲ့ပတ်သက်တဲ့ဆိုင်ဘုတ်ကလွယ်လို့ဘာဆိုင်ဘုတ်မှမကန်ရဘူးဘာကြွေးကြော်တမ်းမှမကြွေးကြော်ရဘူးလို့သတ်မှတ်ထားတော့အဲ့ဒီအချိန်မှာလူငယ်အင်အားစုတစုပေါ့နော်တန်ဃာတွေကဘာအလံမှမထောင်အောင်ပြောထားတယ်ဘာတွက်လျှောက်တဲ့ခါကျတော့ဥဆောင်တန်ဃာတွေကိုလိုက်ကရွှေရွှေရှူရှူပဲတခါကြီးကျောင်းသားတွေအလံထောင်ဝင်ပေးလိုက်ပါလို့ဆိုအဲ့ဒီနေ့ကြီးတဲ့ပွဲအစရွှေတကုံပြားအရှိမှုတန်းစီကြတဲ့အချိန်အားလုံးနော်ရွှေကုံပြားပေါ်တက်လက်ရရစ်ရစ်ပြီးတော့အောင်မြင်မှာဆူတောင်းမယ်လေပြီးတော့မှဆူလို့အဲ့ဒီအားလုံးအယုံဆိုင်နေချိန်မှာဘွားဆိုကိုတုံးလန်လက်ကရွှေကုံပြားအရှိမှုကြီးရင်ထောင်တက်သွားရွှေကုံသားအချိန်ဘုတ်ကလည်းပြည်ပြည်လေးရှောတာဟုတ်ဟိုးအောက်ကလူတွေရပါအကုန်မြင်တော့အာအဲ့ဒီအချိန်မှာစစ်သိန်းဝင်းချင်းထားတယ်စစ်သိန်းမှာကျောင်းသားခေါတော်လာနဲ့လက်တက်သွားဟုတ်အဲ့တော့ဒီရွှေဝါရောင်ဆယ်နှစ်ပြည့်အခုအမတ်တရအဲကျွန်တော်တို့ RFA ရဲ့အစီအစဉ်လေးမှာပေါ့လေအဲဒီရွှေဝါရောင်ဆယ်နှစ်ပြည့်အနေနဲ့ပေါ့ဘာများအမတ်တရပြောကြတာရှိပါလဲရှင်ကျွန်တော်ကျွန်တော်ပြေးပြေးဖြစ်နေတယ်ရှင်ဝါရောင်တော်လိုင်းရင်မှာအသက်ပြေးသွားတဲ့လူတွေလည်းရှိတယ်ဘုန်းကြီးတွေစစ်စခန်းရန်သူစစ်စခန်းဝင်စီးတယ်လို့စီးသွားလို့သွေးမြေကြက်ခဲ့ရတဲ့တန်ဃာတွေလည်းအားရှိတယ်အခုရှိုးဝါရုံတွန်လိုင်းရေတော့ပါခဲ့တဲ့တန်ဃာတွေတဲကောလူတွေရရောဆယ်နှစ်ကြာပြီဆိုတဲ့အချိန်မှာရှိုးဝါရုံတွန်လိုင်းကိုမိမသွားစေတည်ဘူးဟုတ်ကဲ့ပါရှင်ကိုအောင်ဝေးတောင်းတဲ့စုတွေအတိုင်းပြည့်ပါစေလို့ကျွန်မလည်းထပ်ဆင့်ဆုတောင်းပေးပါရစေကျေးဇူးတင်ပါတယ်ဟုတ်ကဲ့